là khỏe mong du, thì là khỏe mong du. Quay sang đó để to to nhẹ gió gió. Ta số phải nhớ nhớ để bán lúc này thì con mà đi à hôm ta chỉ mù mi cha rồi. Bên đây chưa. À to thì to đi, ô đi quê rồi. À to to đi, ô đi quê rồi. Anh đổ ô quê to thì rồi lúc buổi nay này là sau đó ông nào ông nào. Ta khô này khả nhiều rồi. Bây giờ rồi. À mau là xì cho mẹ và đi. แย่ไอ้ตะเพียงแกก็ตอนนี้ล่ะไอ้เจ้ามาก็มาเรียกไปทุกเจ้ามาเพียงแต่มาก่อนดีกิษาดิจะมาจะเพียงแต่มาก่อนยูนี่จะชี้ในวงแค่นะไม่รู้วงแค่นะจะมาเยสิงในแค่นะตอนที่ตรงยกบ่ชื่อหาดาวพี่นี่ดาวบ่เนี่ยยิงไอ้สิงในแค่นะก็มาเนี่ยเลยพอจะชี้ในกองเหรอไปจะชี้เหรอจะพาในอินเดียช่วยสู่ดาล่ะพอจะชี้แล้วมันมีการมันมีภาษาเพียงคนนั้นจริงอะไรก็เพียงนั้นชามันนั้นอยู่เพียงนั้นชาไม่ได้ช่วยเพียง ดาจิจะไม่ได้มามาซ้ํามาบอกอยู่โจดิอ่ะมาปูโซบ่าน่ะครับเนี่ยจิโซอ่ะสมัยแล้วไม่มีก็ไม่มีมาซ้ําดิดิบ่เฮ้ยไม่ใช่ว่ามาซ้ําบ่าเลยอ่ะอ่าน่ะนี่ครับมาซ้ําเมียพี่รู้บ่ล่ะมาซ้ําอะล่ะโจโจแล้วมันเอาไปให้กันได้มามาซ้ําบ่อภิโรนะครับได้ยินซื้อครับอื้อเอาแล้วมันไม่เอาหรอกอะล่ะครับเราโหซวยแล้วเนี่ยแกอายอยู่เอ้ยๆมาซ้ําตะเกบ่าล่ะชาจิซะบ่มาได้สิมาชามาได้ยิ มาแซงเองมาแซงอย่าแม่งรู้ว่าจะมีอะไรทุกไม่มีด้วยเป็นนี่ก็ไม่ดีชิเป็นชิเนาะเอ้ยเจ้าหน้าที่สุดเพียรเจ้าหน้าเพียรเจ้าเอ้ยหมอเจ้าบ่าวเมียเจ้านี่รู้บ่ตะบ่าวอะเพ่นั่นเด้ชั่วเต็มๆนี่กระดิ่งจั๊วมาเด้ชั่วเจ้าโทรนี่มาเพียรจ้ะเอ้ยเฮ้ยๆน่ะอู้นี่มาจุยจ้ะเอ้ยนี่ได้จริงก็ได้รู้อะเพ่นั่นเป็นสิ่งที่ตึกจ้องมาเด้รู้เลยว่าอ้าวคือจั๊วมาเนี่ยรู้บ่อ้าน่ะไปจ้ะมาแซ
ไม่ใช่เลยลูกเดี๋ยวพ่อเลยเดี๋ยวพ่อเลยพ่อเดี๋ยวมาเลยพ่อเดี๋ยวมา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 เดี
quế mà có lên thuốc. Xe ơi, lên hết nhà cậu này. Mà cậu không mà cháy là được rồi. Cậu đi thăm ạ. Thăm. Thứ tôi là thế này của tôi rồi. Đứt đỏ xuống là quế trí địa mắt để nánh cái khóng dòng để sư quế bị đỏ nánh cái khóng chua xô chỗ ý à không có. Xuyên nuôi đẹp nhà đứt đỏ. Mà đi. Mà đứt đỏ mà đi. Lùa bao sư quế nuôi ấy ngạch con này à của lúc đỏ hùng khó ra đi. โจ้สุไอ้ก็ดอกกระซ้าอยู่ดิเลยไม่มาช่วยอะไรกูไม่ไปไม่บอกเสียอีตาบูดูดาเปี้ยสงเลยเปี้ยสงเลยนัดเท่าสั่งอ่ะมันจะมาในงานมาช่วยเก่าเวชิตีเลยอะไรช่วยเก่าก็มันจะมาในงานแต่มาเราไม่พิมพ์แบบเดียวใช่ยะจะมาในงานมาดูเหตุการณ์เช่าเสียจอยชิดอ่ะอะไรการเช่าเสียจอยก็เสียใจแม่ไม่มาพิมพ์แบบแต่มาเราไม่อยากรู้เรื่องงานที่จะไม่ได้งานใจมั้งไม่ใช่เนี่ยตีเลยแต่มาเราแต่มาเราไม่ได้เสียอย่างเป็นแบบว่า
Ủa tụi lá chuyện này Má này Má tiêu Thôi, mấy má này tiêu không thật Má tiêu Nhưng mà anh nghe anh ta mà đạt nó đâu sẵn hả mà bất tư đồ Má tiêu em tiêu chẳng mà Má tiêu Nó đâu sẵn hả mà Nhưng mà anh nghe anh ta mà đạt Bất tư đồ Ta mà đạt thành một thành người Má là biến cho mà Má là biến cho mà là hiểu Má đấy bỏ lắm Má đâu bị kè ông nó coi này Má đâu bị kè xin thêm Má là bỏ đi nó coi à phá sai rồi, bỏ đâu cái gì mà thì xin thế này, đi bỏ đi ở mà thì nó thế này, tao biết cái, cái gì, thế à, bỏ thế, chi này ha, tao bị thao làm cái này, nghe nghe mày nghe nghe mày nghe, bé mày, bé, tì anh quay cái cái thế này cho biết, à tì anh quay rồi, vậy giờ tao có này đi à, tì anh quay, má này, tì anh quay rồi mày nó bảo này mà sai đi, tao nói sai, tiếp đó quỳ thằng này sai nghe, phá sai rồi, tôi là tiếp bị nhìn thấy cái kia, quá bị nhìn thấy cái kia. Mày không mang không cho ông này cứ Chà xong rồi lại ở dàn đi cố này Thế đúng ạ Đi Thế này Mà này nghe nói thì cá đó tiệm Ta khi nhá Mày Chế bỏ cổ thủy Mày này bà Chí đâu cũng bà chứ Mày này Mày mẹ nó phải chạm này Mày lại chạm mà má lại chạm Hai à cố nhau cậu hả Cố chạy chạm mà mẹ nháy chạy thì còn nháy như vậy ạ Chị À là gì? Mất tiêu Mất tiêu Hê Chắc không có này đâu quá Mất tiêu Nhưng mà này là mà mê bì Thì mê con này đâu mất tiêu Mất tiêu Cháy kẻ quá À mất tiêu À mất tiêu mê mê là mê mà mất tiêu này À chúng ta nhá này mê mê kẻ Xê đi Nhá này Vá đấy quá Nhá này Nhá quá để nghe nghe lại Nhá quá đá mất Nhá này Xê đi Vá đấy Mê mê bây giờ nó là Mê Lu cho cô lâu ngồi cả lâu mà đi xuống mình nhìn Sao cho đẹp năng ở bà nó rồi Cô sao nè Thân nè Mấy đồ đi là mau quay mê đi rồi nhà giấy để mê con đi à
ခလေးတွေတရားတော်တကယ်ကြီးစောက်တဲ့ဟာတွေပါပါတယ်မလဲခင်ဗျမင်းတို့လေးရောက်ငါ့ကိုမိကိုတယောက်တစ်မျိုးစီပေးပြီးရှိုက်တယ်နော်မင်းတို့လေးရောက်ကိုမိကိုတစ်ခုပဲမေးမယ်ခေါင်းလေးခေါင်းနဲ့ဝိုင်းစဉ်းစားပြီးဖြေလေးရောက်ပါတယ်လေးရောက်ကိုမိကိုတစ်ခုပဲစဉ်းစားပြီးဖြေရမှာဖြေတေတော့မတေတော့မပြောင်းပြောင်းလေးနဲ့တေတော့မမမလေးဦးတယ်မင်းစားဘူးစိုက်တာမင်းဒီရှင်တော်တို့ကစားတွေပါတယ်ဖတ်စားတွေပါဖတ်တာပါဟောမင်းကလည်းစားဘလောက်နဲ့ဖတ်လဲဆိုလို့ရှိရင်အိမ်မှာသူဟောတယောက်ရှိရစားဖို့အထူးကြီးဖတ်တာခေါင်းပြီးအိမ်ခေါင်းစော်ထားလို့ဟောညနာမပြောင်းဘူးတကယ်စားဖတ်တကယ်ဖတ်တယ်မင်းတို့လေးရဝိုင်းစင်တာပေးမြန်မာလူဦးရေတန်းပေါင်း60ကျော်ရဲ့မျော်လင့်ချက်ကိုသစစီပိုင်းပြတ်သွားအောင်တုတ်တယ်တကယ်တော့အဲ့ဒီလေလူတွေကိုကြတော့ပြစ်ပယ်ထားပြီးတော့မတော်အပ်တဲ့လူတွေကိုအရာသွေးတဲ့လူကဘာလုပ်လဲပြောကျော်ဆိုတာညီကိုအရှင်းဗျာညီကိုအရှင်းကိုကျွန်တော်နဲ့၅နှစ်ခွာတော့ကို့ကိုနေမန်းနဲ့တပြောင်းပြောင်းရက်တဲ့တကောင်းစားအဲမင်းကနေမန်းနဲ့ရက်ရက်ရောက်မင်းကခမင်းစားတဲ့ချင်းနဲ့မလုပ်ဘူးဂျိုင်းမိုးလေးလည်းရှိတယ်မင်းကညီကိုချင်းဟုတ်တယ်မင်းကငါစိုက်တာကိုမင်းကအညိုတေးထားတယ်ထားတယ်တကယ်တကယ်ကောင်းတဲ့လူတွေအရာရောက်တဲ့လူတွေကိုနှိမ်လာပြီးတော့အရာမရောက်တဲ့လူတွေနဲ့တိုင်းပြည်ရဲ့ပျော်လင့်ချက်ကိုဖျက်ဆီးသွားတယ်လို့ကဘာလို့လဲပြောတက်နိုင်ငံတော့ကမုန်းနေတယ်သိတာဘောကပြောပြောမယ်တော့ကြောက်တော့ရှာတယ်ပြောမယ်တခုတော့ရှိဘာဖြစ်လဲအမှန်တိုင်းပဲပြောပါပြောထောင်ထဲတွေပါလိမ့်မှာကြာသွားရင်အေးထောင်ထဲမှာစိတ်ကြဝေဒနာရှိနေပါလိမ့်ဖမ်းမယ်ဘယ်ထောင်မှယူနေတဲ့လူတော့ဘယ်ရဲမှမဖမ်းဘူးအဲ့ဆိုငါလက်ဘာဖြစ်လို့အယူနေချက်ချင်းယူသွားတာဟုတ်လားညမညမတက်နိုင်ငံလုံးကိုဒုက္ခပေးနေတာသူ့ကိုသူစင်ပေါ်တက်လာရင်ပြည်တည်ဦးပြုံပြည်တည်ဦးပြုံပါပြည်တည်ဦးပြုံလေခွေးပြုံတကယ်အရာရောက်တဲ့လူတွေတကယ်တော်တဲ့လူတွေကိုဖေးဖယ်ထားပြီးတော့မကောင်းတဲ့လူတွေနဲ့ထောက်ပြီးတော့လုပ်သွားလို့မြန်မာလူမျိုးတွေသူတို့မျော်လင့်ချက်တွေတန်ပေါင်း60မျော်လင့်ချက်ပြည့်စည်အောင်လုပ်တဲ့လူတယောက်ပဲရှိတယ်သူတို့တည်ရဲ့ကြောက်ဒါတာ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 ပါလို့ဒီခဲရောက်တဲ့လူကြီးကတော့ရောက်ပြောအဲ့ဒီအဒူလာလာဟေးလာချင်းမင်းတနာလို့လေမှတ်တာအေးမင်းမင်းရဲ့မဲခိုးရပြရရှင်းရှင်းလေးပြောမသိကြမသိမသိဘူးမသိငါရိုက်မယ်လေအာမင်းရိုက်ပိုးလာလိမ့်မယ်ဟုတ်ကျွန်တော်တို့ခုလိုဆက်ပြီးလေးစောက်ခွင့်ရလားဘာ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 တာလို့မစောက်ဘာတာလို့မစောက်တာဘာတာဘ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 ာအဲ့ဘာလူအမောင်ကနေမေးကုန်ဆိုတာကိုမေးတယ်မေးကုန်ကကိုပေါ်တဲ့ဆေးရဟောတွေ့မေးရှင်အမေးရှင်ရဖြစ်ရှိဟဲ့သားဒီမေးကအမေးရှင်ရဖြစ်မရှိတာမေးကုန်ထိပ်ပေးကြည့်ဟာမေးကုန်ထိပ်ပေးလို့မရဘာမေးကုန်ထိပ်ပေးလို့မရအဲ့ဒီရှင်ဖြစ်တကယ်လူလူလူရကြာဖြဲမယ်ဖြဲမယ်မြန်မာနိုင်ငံလူရတန်ပေါင်း60ကျော်လဲပြောလင်းချက်ကိုတစ်ချက်တည်းနဲ့ဖြတ်စီးလိုက်တယ်သူတကယ်တော့တကယ်ကောင်းတဲ့လူတွေကိုအရာမသွေးမဲ့နဲ့မကောင်းတဲ့လူတွေနဲ့လှုပ်ရှားသွားတဲ့လူဟုတ်ပြီမြန်မာလူဦးရတန်ပေါင်း60ယူကြုံးမရတဲ့အဖြစ်ကျွန်တော်ပြောမယ်ဦးလေးတို့တခြားရကျွန်တော်တို့မပါဘူးနော်အေးသူကြောက်လူဖမ်းခံမှာနော်ဆိုင်မိုင်းမင်းတို့နော်နေမိုင်းနဲ့ဆိုင်ထလို့ရဆိုင်ဒါတိမ်မော်တိမ်မော်မင်းမပြနဲ့ဆိုင်ချက်ဆိုင်လောက်ချာလောက်တကယ်လို့မိုင်းရင်တော့ပြိတ္တကကျွန်တော်ဘက်ကနေပြီးကျွန်တော်၄ယောက်ကြောက်တယ်ကျွန်တော်အဖြေမိုင်းတော့လက်ကုတ်တီးပြီးအားပေးမှန်မလက်ကုတ်တီးပြီးမိုင်းဆိုင်မြန်မာလူဦးရေတန်း60ကျော်ရဲ့မျော်လင့်ချက်ကိုသူတယောက်တည်းနဲ့ဖြတ်စည်းတဲ့တကယ်တော့တကယ်တက်တဲ့လူတွေကိုအရာမသွေးမဲနဲ့မကောင်းတဲ့လူတွေကိုထုတ်သုံးပြီးကန့်သွားတာစီးကိန်းတိုင်ခွန်းကပတ်ဆောင်ဝါကြောင့်ကျွန်တော်တို့မြန်မာလူမျိုးတွေလောက်ရောက်လာအဲ့ဒါပြောဒီတစ်ခါတော့ငါခံရရပြီငါပတ်ဆောင်ဝါမဖြစ်ဘူးကွာမင်းကပါချင်းပြည့်ပြူးပြောင်းထက်တယ်အဲ့တော့ကျွန်တော်တို့လူငယ်တွေလည်းပါတယ်ဒါဟာတော့ရတဲ့အခြေကြီးကနည်းနည်းပါ။ဟုတ်ကဲ့။ဒါမှလည်းလူမြင်သားရှင်တွေအများကြီးပါပါတယ်။ဟုတ်ကဲ့။ဒါကြောင့်လဲဆိုကျွန်တော်တို့က
မြန်မာနိုင်ငံမှာနေရဟုတ်ကဲ့မြန်မာနိုင်ငံဆိုတော့ဥကောင်းနေထုတ်ဝိဇ္ဇပြုဥဆိုတာတက်ကောင်းဆိုတာနေလိမ့်ဆိုတာလိမ့်ထုတ်ဆိုတာခွန်ဟုတ်ကဲ့1258ခုတကအနောက်နိုင်ငံကိုပါတော်မူသောတာတီဘောဘီရင်နဲ့စူဘီယာလက်ကျွန်တော်တို့မြန်မာအရှင်အဘားကိုအင်္ဂလိပ်မျက်နှာကြီးတွေကမျက်နှာကြီးတွေကရှာမရှင်းတဲ့အဲတုန်းကရက်တွေတောက်ထားတာမျက်နှာကြီးတွေကြီးနေတယ်အင်္ဂလိပ်မျက်နှာကြီးတွေကချက်ကလေးနဲ့ကလေးဖမ်းခေါ်သွားသလိုဖမ်းသွားတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာသူရဲကောင်းတယောက်ပေါ်ခဲ့ဟာဟုတ်ကဲ့မြန်မာနိုင်ငံရဲ့လွတ်လပ်ရေးဖခင်အာဇာဒီခေါင်းဆောင်ဘုံကျန်မသိခင်ကအောင်ဆန်းကိုဘာတွေပြောသွားတယ်ဘောကျောင်းကအောင်ဆန်းအတူတူပဲအတူတူပဲလားအတူတူဘောကျောင်းဆန်းမသိခင်ကဘာတွေပြောတော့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 ငါမသိလို့မင်းတို့မေးပါဒီရရှာရှင်းတာမသိရရှာရှင်းကဘောကျောင်းဆန်းပြောပါဘာလို့မြန်မာတွေရေချင်းဟတ်ကြဟုတ်ကဲ့ကြောင်းချင်းကတ်ကြကတ်ကြစိုက်သားများများစီးကြဘာဆိုင်လို့စိုက်သားစီးမှာကြောချင်းကတ်ပါဦးဘယ်လိုကဲပြန်ကုန်ရဲ့ဆိုင်ကြီးမြန်မာတွေစိတ်ဝမ်းမကွဲပါစိတ်ဝမ်းမကွဲမြန်မာတွေစိတ်ဝမ်းကွဲရင်ဘာဖြစ်စိတ်ဝမ်းကွဲပါဖြစ်စိတ်အူတွေထွက်ကြတာလေအညာသားကွာဟုတ်တယ်အညာသားဘုကြောင့်ဆန်မကွဲစကားပြောရင်ပြတ်တကယ်ပြတ်ရှင်းအေးဘုကြောင့်ဆန်စကားပြောဘယ်လိုပြောမြန်မာတွေစိတ်ကဟုတ်တယ်မြန်မာတော့ပြောတော်နေကြဟာလာငယ်ရတယ်ကျွန်တော်ဟုတ်တယ်ဟူးဟာလာတိုင်းရတာချင်းချင်းညီလေးတိုင်းညီပြည်သားညီညီအဲ့ဒီညီညီရဲ့ကုတ်ရှိနေတာကလာပါလို့ဟာလာကျွန်တော်တို့တိုက်ပြီလွတ်လပ်ပြီလွတ်လပ်ရတော့လည်းပဲဟာလားဟိုလူ့တွေ့လည်းမျက်နှာချုပ်တွေ့ရဒီလူ့တွေ့လည်းမျက်နှာချုပ်တွေ့ရဒီနိုင်ငံကဖာတဲ့နိုင်ငံပဲဖြစ်နေမှာပဲလို့ချုပ်ကရေးရေးကြည့်ပြောရဲမိဘပြည်သူများခင်ဗျာငါသာတမတိုင်းဒိဋ္ဌာန်အများကြီးပြောတာမိဘပြည်သူများခင်ဗျာဟုတ်တယ်ကျွန်တော်တို့အခုလုပ်နေတဲ့အလုပ်ကခင်ဗျားတို့ကျုပ်တို့ကောင်းစားဖို့လုပ်နေတာပါအဲ့ဒါတော့ချစ်ဖို့ပေါ့နော်ခန္ဓာကြီးကစကားပြောရလို့ပြောတာဟုတ်တယ်ကျွန်တော်တို့လုပ်နေတဲ့လက်ကအားလုံးခင်ဗျားတို့ချစ်ဖို့ကောင်းစားဖို့လုပ်နေတာပါခင်ဗျားတို့ချစ်ဖို့ကောင်းစားဖို့လုပ်နေတာတို့တိုင်းကြီးလည်းဘာမှမရှိတော့ဘူးဟုတ်ပါဘူးတမန်တော်ကြီးတို့ဘယ်လိုမပြောနဲ့ဟုတ်ကဲ့တမန်တော်ကြီးမစော်ပါနဲ့တကယ်မြန်မာနိုင်ငံပေါ်မှာမြစ်တာထားတဲ့လူဟုတ်တယ်ဒီတမန်တော်ကြီးကနောက်ထပ်ကျွေးကောက်ပေါ်မှာဒီတမန်တော်ကြီးဦးသိန်းစိန်နဲ့တို့နိုင်ငံမှာတမန်တော်ဖြစ်ရင်အိုဘားမားနဲ့ဒုတမရဦးသိန်းစိန်နဲ့ညာဝါနိုင်အစောကားကဘာဘာလို့အစောကားကဘယ်လိုလုပ်လဲလောက်ကြည့်လောက်ကြည့်အခုလောက်ကြည့်တမရကြီးနဲ့တကွာတမရကြီးဦးသိန်းစိန်နဲ့တကွာအခုလက်ရှိမူကြီးကိုဘယ်လိုခရောခရောကြာအာယုံကြီးဘသူကခရောတမရကြီးဦးသိန်းစိန်တမရကြီးဦးသိန်းစိန်နဲ့ဝင်ကြီးတွေဝင်ကြီးတွေကိုလက်ရှိမူကြီးတို့ဘာရခရောလဲခရောလဲဘာလဲခရောပါခရောပါဘာလို့ခရောရတာလဲသူက2015ကြာအကုန်ပြုတ်တော့ပါလေတမရကြီးကျင်းဝင်ချုံကျင်းဝင်ချုံနလုံးသွင်းကြပါစေတေပါဘီတို့နိုင်ငံမကြတို့ကမင်းစိတ်ချင်လို့ပါကွာအခုလည်း तू ကဘယ်ရောက်နေမှမသိဘူးမကြခင်တော့ကြားရတော့ပါကွာဘာလို့လဲငါဒီမိုကရေစီရတာနောက်ကျတယ်လို့ပြောတာဘောဘောလေးကိုတိုင်းရောခင်ဗျာကိုပြချော်တော့ကိုတို့ကကတိုင်းရောကိုဝိုင်းချော်ရေးကိုတိုင်းရောခင်ဗျာမြန်မာဆိုတာတတိတန်းနဲ့စီးကဲရှိတဲ့နိုင်ငံပါခင်ဗျာဟုတ်ကဲ့ခင်ဗျာမြန်မာဆိုတာတတိတန်းနဲ့စီးကဲရှိတဲ့နိုင်ငံပါဟုတ်ကဲ့မိစ္ဆာစိတ်နဲ့တိုးတက်နေတဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံကိုမျိုးပြက်တွေကအစိုးဘက်ကဆောင်သွားရင်နောက်မမအောင်ကလောင်သွားတဲ့ထုတ်စစ်ပြတ်ကျောက်ပေါ်ရဲ့အာဇာဒီကောင်းဆောင်ဘိုလ်ချုပ်အောင်ဆန်းအုပ်ပြချခဲ့တဲ့ဒီမိုကရေစီလမ်းစဉ်ကပန်းဝင်တော့ပါတယ်ရှင်ချင်းအောင်တပင်စင်းနဲ့လမ်းပြမှာဟာနာကောင်ရဲ့တောင်းဝင်ဒီလိုမျိုးပဲစံတော်ဝါနဲ့ရမ်းသွားနေတို့နိုင်ငံလမ်းမကိုရောက်သွားမှာလမ်းမကိုရောက်ရင်တို့နိုင်ငံကြီးတိုးတက်ဖို့အတွက်စောက်ရမှာတော့မနေနိုင်ဘူးပေါ့မြန်မာဆိုတာရှာမှာရှာတဲ့အာဃာသားတွေပါဆိုတာတက်တုံနံကသွားမှာမဟုတ်ဟာအားကောင်းရဲ့ပြောပြတဲ့စက်မှုကိုဟောဒီဒီသားစုပြိတ္တတွေရဲ့တက်ခုတ်တန်နဲ့နားဖို့ပြပါခင်ဗျာ